ခိုင်းတရားပဲမှတ်ချက်တရားပဲနှလုံးသွင်းရ။ယေရှင်ကိုရောမြတ်ကြီးရဲ့လူစံတော်တွေတည်ပြီးပြတ်တော်မူခဲ့တဲ့ဓမ္မခန္ဓာတွေကိုဆရာလုပ်ပြီးတော့မိမိကိုယ်တော်တိုင်ခန္ဓာရှိဉာဏ်သိနေကိုင်းအောင်ကျင့်ကြံကြိုးကိုအထုတ်ပြီးတဲ့နောက်မှတဂရမပေါင်းသူတော်ကောင်းတွေကိုလည်းပဲခန္ဓာရှိဉာဏ်သိနေကိုင်းယူစီရန်ကျင့်ကြံကြိုးကိုအထုတ်နိုင်ဖို့ရန်အတွက်ဟောပေါ်ညွန်ပြဆူဆုံးမှတ်သွားတော်မူခဲ့တဲ့ကျေးဇူးတော်ရှင်ကမဟာပန္နိတမုဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်အားဥဒိမပန်ပြီးတော့ဆရာတော်ဘုရားကြီးဥပနိတ္တရာတိုင်ခန္ဓာဉာဏ်ရောက်သဘောပေါက်ပရိစ္ဆသမုပ္ပတစ္ဆာတရားများဖြင့်ဉာဏ်မီလေး၏ကျေးဇူးပြုပြီးမှဖြစ်တယ်ဒီကနေ့1383ခုနှစ်တပေါင်းလပြည့်ကျော်17ရက်နေ့ကရင်တကရ2012ခုနှစ်မတ်လ18ရက်နေ့ရန်ကုန်တိုင်းဒေသကြီးဘန်းမြို့နယ်မိုးကုတ်ဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွား၍အဖွဲ့ချုပ်ကြီးမှဆင်ကျင်းပလျက်ရှိတဲ့ဝါပစေတရားစခန်းပွဲရည်ဒီကနေ့6ရက်မြောက်အနည်းမြောက်တယ်လေကျောင်းရင်မြောက်ဆိုတော့လည်းတရားလားပရိသတ်သမုပ္ပတရားလားအေးတတဝရံတတဝရံပရိသတ်သမုပ္ပတရားဆိုတာမသိရမလားသိရမလားအဲ့တော့ပရိသတ်သမုပ္ပတရားဆိုတာတရားလားတတဝရံရဲ့ဖြစ်စဉ်လားမသိတာကအဝိဇ္ဇာမှန်ရဲ့လားအဲ့တော့မသိတဲ့ဝိဇ္ဇာဖုံးလွှမ်းပြီးတော့မှအဲ့တော့မိမိတို့ဒီတဏှာလောဘနဲ့တဏ္ဍာကြီးထဲမှာပျော်ပြီးတော့မနေရလားနေရလားအေးမသိတဲ့ဝိဇ္ဇာပေါ်လွန်ပြီးတော့မှတဏ္ဍာကြီးထဲမှာမိမိတို့ကအဲဒါပျော်ပါခဲ့ကြတဲ့အတွက်ကြောင့်ဘဝများစွာတဏ္ဍာကြီးထဲမှာမလေခဲ့ရတာလားလေခဲ့ရတာလားအေးဒါကြောင့်အဝိဇ္ဇာဆိုတာဘာလဲတော့မသိတာအဝိဇ္ဇာဆိုတာဘာလဲတော့အဝိဇ္ဇာရဲ့မသိမှု၄ချက်တဲ့အဝိဇ္ဇာရဲ့မသိမှုဘာလဲတော့လေးချက်မရှိတာလားရှိတာလားဒီဒါမျိုးအဝိဇ္ဇာရောမသိမှုလေးချက်တည်းကဘာတွေတော့เนาะဒုက္ခသစ္စာမသိတာအဝိဇ္ဇာတဲ့အမှန်ရလားသမုဒိယသစ္စာမသိတာနိရောဓသစ္စာမသိတာမေဃသစ္စာမသိတာအဝိဇ္ဇာဆိုတော့အဝိဇ္ဇာရောမသိမှုဘယ်နဲ့ချက်တော့အဲတနည်းအားဖြင့်ပြောရင်သစ္စာ၄ပါးမသိတာဘာတွေဝိဇ္ဇာတဲ့မှန်ရလားအဲ့တော့မိမိတို့ရဲ့တဏ္ဍာမာဒီမသိမှုဝိဇ္ဇာပုံလွှမ်းထားလို့တတ္တဝတိုင်းမှာတန်ត្រာကြီးထဲမှာပါလို့ရတာလားမလေရတာလားလေရတာလားဘသူကပုံလွှမ်းထားတာတော့မသိမှုဝိဇ္ဇာမှန်ရလားအဲ့တော့ဘယ်နှပါတဲ့တော့၄ပါးပြော့ပါတဲ့တော့ဒုက္ခသစ္စာမသိတာဝိဇ္ဇာမေဃသစ္စာမသိတာဝိဇ္ဇာဝိဇ္ဇာရမသိမှုဘယ်နဲ့ချက်တော့ဒီအဲ့တော့ဒီမှာကြည့်ဟုတ်တယ်မလားအဲ့တော့ဒီမှာကြည့်လိုက်တဲ့အချိန်ကကြတော့ဒီမှာကြည့်အဲ့တော့ဒုက္ခအညာဏံနဲ့ပါတယ်တော့ဒုက္ခဒုက္ခသစ္စာဆိုတော့ဆင်းရဲခြင်းအမှန်တရားကိုအညာဏံမသိခြင်းသည်အဝိဇ္ဇာမသိတာပါတယ်တော့ဒီပါဠိလိုကတော့ဒုက္ခအညာဏံလို့ခေါ်တယ်ပြောပါတယ်တော့ပဲလဲဆိုဒုက္ခဒုက္ခသစ္စာဆင်းရဲခြင်းအမှန်တရားကိုအညာဏမသိခြင်းသည်အဝိဇ္ဇာဟောဒုက္ခသစ္စာကိုမသိတာဘယ်သူလဲတော့အေးအဲ့တော့ဒါကြောင့်ဒုက္ခအညာဏလို့ဘုရားမဟောတာလားဟောတာလားအေးနောက်တစ်ခုကဒီမှာလိုက်ဆိုဒုက္ခသမှုရိယအညာဏဒုက္ခသမှုရိယဒုက္ခဖြစ်ကြောင်းအမှန်တရားသမှုရိယသစ္စာကိုအညာဏမသိခြင်းသည်အဝိဇ္ဇာပြောဆိုကြပါဦးဟုတ်ပြီကဲလဲဆိုဒုက္ခသမှုရေ
အညာဏဒုက္ခသမုဒိယဒုက္ခဖြစ်ကြောင်းသမုဒိယသမုဒိယသစ္စာကိုအညာဏမသိခြင်းသည်အဝိဇ္ဇာဒုက္ခကိုမသိတာပါတဲ့တော့အဝိဇ္ဇာရပြီလားပါဠိလိုတော့ရမှာပါအဲ့ဒီကကြီးပါဠိတော့မရဘူးလားကဲလဲဆိုဒုက္ခဒုက္ခသမှုရိယအညာဏဟုတ်ပြီနော်ကဲအစအနေပြန်ဆိုမယ်နော်ဒုက္ခအညာဏဒုက္ခဒုက္ခသစ္စာစင်ရဲ့ခြင်းအမှန်တရားကိုအညာဏမသိခြင်းသည်အဝိဇ္ဇာအဝိဇ္ဇာပဲဒုက္ခသမှုရိယအညာဏဒုက္ခစင်ရဲ့ခြင်းအမှန်တရားသမှုရိယဖြစ်ကြောင်းသမှုရိယသစ္စာအမှန်တရားကိုအညာဏမတည်ခြင်းသည်အဝိဇ္ဇာပဲကြရပြီလားဟမ်တကယ်ကြီးဟာတကယ်ကြီးတွေရပြီလားဆိုတော့မလှုပ်တော့ဘူးတကယ်မကြီးတွေအမေတကယ်မကြီးတွေရနေတယ်ဗျာကဲသဘောပေါက်လားကဲရှင်းစက်မယ်နော်ဟုတ်တယ်မို့လားကဲလဲဆိုဒုက္ခနိရောဓိအညာဏဒီမှာကြည့်နော်ဒုထောက်တာကိုကြည့်နော်ဟုတ်ပြီတော့ပြန်ဆုံးမယ်ဒုက္ခနိရောဓိအညာဏဒုက္ခနိရောဓိဒုက္ခစင်ရဲ့ခြင်းအမှန်တရားနိရောဓိချုပ်ငြိမ်းရာအမှန်သည်မြတ်နိဗ္ဗာန်ကိုအညာဏမတည်ခြင်းသည်အဝိဇ္ဇာအဝိဇ္ဇာပါပဲကဲဒုက္ခကြီးတွေကဲဩပြီးရောဟုတ်ပြီဟုတ်ပြီကဲဒကမကြီးရောရပြီလားမရသေးပါဘူးဟုတ်တယ်မဟုတ်လားကဲလိုက်ဆိုလိုက်ဆိုနော်ဒုက္ခနိရောဓိအညာဏဒုက္ခစင်ရဲ့ခြင်းအမှန်တရားนิโรธิชุญญาเนียตินิพพานโกอัญญานะมติจินติวิสาอ๋อทุกข์ชุญญาဆိုတာဘာတော့นิพพานဒုက္ခชุญญาဘာတော့အဲ့တော့ဒုက္ခชุญญาအဲ့ဒီนิพพานကိုอัญญานะမติจินติอวิสาပဲတဲ့သဘောပေါက်ပဲလားအဲ့ဒါအဲ့တော့ဘယ်နှချက်ရပြီလို့၃ချက်ဘယ်နှချက်ရပြီလဲကဲလိုက်ဆိုဒီတကနော်ကဲလိုက်ဆိုဒုက္ခကာမိနိပရိပရာယအညာဏသို့ဒုက္ခကာမိနိပရိပရာယအညာဏဒုက္ခစင်ရဲ့ခြင်းအမှန်တရားကာမိနိပရိပရာယအကျင့်မှန်တရားမဲ့ခင်တရား၈ပါးမေကင်မနပါတော့အဲဒီမေကင်ရှစ်ပါးဘာလို့ရမယ်တရားတော့ပွားများရမယ်တရားဘာလို့ရမယ်တရားတော့အဲပွားများရမယ်တရားကိုအညာဏမတည်ခြင်းသည်တခြားလားအဝိဇ္ဇာလားအဝိဇ္ဇာရပြီလားဟုတ်ပြန်ကဲတစ်ခေါက်လောက်တည်းဟုတ်ပြီကဲလဲဆိုနော်ဒုက္ခကာမိနိပရိပရာယအညာဏဒုက္ခစင်ရဲ့ခြင်းအမှန်တရားကာမိနိပရိပရာယချုပ်ရာချုပ်ကြောင်းအကျင့်မှန်တရားမဲ့ခင်တရားကိုအညာဏမတည်ခြင်းသည်အဝိဇ္ဇာဝိဇ္ဇာပဲရပြီလားဒကမကြီးဒကမကြီးတွေဟုတ်ပြီ။တိတ်မလုပ်ပါလား။အာမရှိလိုက်တာ။အတန်ကလေငြိမ့်ငြိမ့်သွား။အဲဒကာကြီး။ပြောဒကာကြီးရောရပြီလား။မရပါသေးတယ်။ကဲဆိုတဲ့ဒကာကြီး။
ဟုတ်ပြီဟုတ်ပြီနော်ဟဲ့ဒကာကြီးကဲဒကာမကြီးတွေအမရသေးဘူးတဲ့ဟုတ်တယ်ဒကာမကြီးတွေမရသေးဘူးတဲ့ကဲမရသေးရင်တစ်ခေါက်ဆိုမယ်ကဲလိုက်ဆိုကဲလိုက်ဆိုနော်ဒီမကြီးထောက်တာကိုလည်းကြည့်နော်ကိုယ်လည်းပဲထောက်တတ်အောင်သိချာကြည့်တာဆိုလဲဆိုတတ်အောင်ထောက်လဲထောက်တတ်အောင်ဟုတ်ဗျာကဲလိုက်ဆိုဒုက္ခကာမိနိပရိပရာယအညာဏံဒုက္ခဆင်းရဲခြင်းအမှန်တရားကာမိနိပရိပရာယချုပ်ရာချုပ်ကြောင်းအကျင့်မှန်တရားမေခင်တရားကိုအညာဏံမတိခြင်းသည်အဝိဇ္ဇာဟောပါတယ်တို့ဝိဇ္ဇာသဘောပေါက်ရဲ့လားမမသိတာပါတယ်တို့အဲ့တော့အဝိဇ္ဇာရဲ့ဘယ်နှချက်တို့အဲ့ဒါအဝိဇ္ဇာရဲ့မသိမှု၄ချက်ဟုတ်တယ်မို့လားဟိုတို့တကယ်ဓမ္မတွေကဒါအဝိဇ္ဇာဆိုတာဘာလို့မသိတာဒီလောက်တော့သိတာပေါ့မသိတာလားသိတာလားအဲ့မဲ့တို့ယောဂီဟောင်းတွေကသိပါတယ်မိနေလို့နေဒီလိုပါတယ်ဟမ်ယောဂီဟောင်းတွေဘယ်နဲ့တို့သိပါတယ်တို့ယောဂီဟောင်းတွေကသိပြီးသားပါအဲ့တော့မိနေလို့ပါဘာဖြစ်သွားလို့မိတာဟမ်ဘာပြေလို့မသိပြိတာလဲအတ္တိမရှိလို့ပေါ့ပြောပါတယ်တို့တတိရှိလို့လားမရှိလို့လားအေးအဲ့ဒါရအောင်ကြက်မထားလို့ဟုတ်တယ်မို့လားပါတယ်တို့ကဲအခုတော့ပါတယ်ရအောင်ကြက်မှမကြက်မလားကြက်မလားတမသိမှု၄ချက်ရှိသေး၈ချက်ပြအဝိဇ္ဇာက၈ချက်ရှိသေးတယ်ဘယ်နှချက်တို့၈ချက်ဆိုရင်နောက်ထပ်ဘယ်နှချက်ကျန်သေးလဲ၄ချက်ကျန်သေးတယ်အဝိဇ္ဇာမသိမှုကသဘောပေါက်ရဲ့လားအဲ့တော့လေးချက်ပဲမှတ်ထားအောင်ရှစ်ချက်ရောက်သွားရင်တော့ပို့ပြီးတော့ပို့ပြီးတော့မမှတ်မိပဲနေလိမ့်မယ်သဘောပေါက်ရဲ့လားအခုတော့ဒါမျိုးလေးချက်ပဲမှတ်ထားအောင်နော်ဟုတ်တယ်မလားတဲ့ရမင်းဒီမှာကြည့်ဟုတ်တယ်မလားဒီမှာဒုက္ခအညာဏဟုတ်တယ်မလားအဲ့တော့ဒုက္ခဒုက္ခသစ္စာတိဟုသောဆင်းရဲခြင်းအမှန်တရားကိုအညာဏမသိတာဘယ်သူတော့အဝိဇ္ဇာဒါမျိုးအဲ့ဒီအဝိဇ္ဇာအုပ်ချုပ်ပြီးတော့မှဟောဒီမှာကြည့်အဲ့တော့ပုညာဝိသင်္ခါရအပုညာဝိသင်္ခါရအာနိစာဝိသင်္ခါရဆိုတော့သင်္ခါရဘယ်နှမျိုးတော့သင်္ခါရ၃မျိုးမလုတ်ခဲ့တာလားလုတ်ခဲ့တာလားကျသင်္ခါရ၃မျိုးလုတ်ခဲ့ပြီဆိုတော့တိုင်းအဲ့တော့ဒီအဝိဇ္ဇာကဘာဝတ်တော့ကိလေသာဝတ်အဝိဇ္ဇာဘာဝတ်လဲဟောသင်္ခါရကဘာဝတ်လဲကာမဝတ်ဆိုတော့ဒါမျိုးအတိတ်ကဝတ်နှစ်ပါးမတီထောင်ခဲ့တာလားတီထောင်ခဲ့တာလားဟောကိလေသာဝတ်ကအုပ်ချုပ်ပြီးတော့ကာမဝတ်နဲ့ကြိုးစားတယ်မကြိုးစားဘူးလားကျိုးစားလိုက်တော့ဒီမှာဝိပါကဝေါ်ကြီးမရတာလားရတာလားဒါရမင်းတတ္တဝရင်တတ္တဝရင်ဟာတခြားလားဝေါ်သိင်ရတာလားတတ္တဝရင်တတ္တဝရင်ပါတယ်လို့ဝေါ်သိင်ပြီမသိင်ရတာလားသိင်ရတာလားအဲဒီသိလို့သိင်တာလားမသိလို့သိင်တာလားမသိတာကဝိဇ္ဇာဘာဝလဲကိလေသာဝိဇ္ဇာဘာဝတို့ဟောအဲ့ဒီဝိဇ္ဇာကိလေသာကိုအုပ်ချုပ်ပြီးတော့မှအဲ့တော့ကမ္မဝေါ်ဆိုတဲ့သင်္ခါရကမပြုတ်ပြင်တာလားပြုတ်ပြင်တာလားပုံညာပြီးသင်္ခါရသူကတိရအောင်ဟုတ်တယ်မို့လားသူကတိခန္ဓာရအောင်မကြိုးစားတာလားကြိုးစားတာလားသဘောပေါက်တယ်နော်အပုံညာပြီးသင်္ခါရဒုက္ခတိခန္ဓာရအောင်မကြိုးစားဘူးလားဘာလို့ကြောင့်ကြိုးစားတာအဝိဇ္ဇာကြောင့်ပြောဘာလို့ကြောင့်လို့အဲသူကတိခန္ဓာရတာလေအဝိဇ္ဇာဒုက္ခတိခန္ဓာရတာလေသဘောပေါက်ရလားဒါရင်30ပုံမှာကခန္ဓာကပြောရင်နှမျိုးပဲရှိတာဘယ်နှမျိုးတို့နှမျိုးကဘာနဲ့ပါလဲသူကတိခန္ဓာရဲ့ဒုက္ခတိခန္ဓာရဲ့ပြန်ပြောကဲဒါမျိုးအခုတို့တရားဓမ္မတွေရထတာဘာခန္ဓာလဲသူကတိခန္ဓာမိမိအိမ်မှာမွေးထားတဲ့အိမ်မွေးတိရိစ္ဆာန်လေးတွေကအဲဒုက္ခတိခန္ဓာဟုတ်တယ်မို့လားဟိုးအပေလေးပုံမှာ၃ပုံသာထားခင်ဗျားတို့တွေကျုပ်တို့တွေအဲ့တော့မြင်းနေရတဲ့ဘုံကိုပဲကြည့်လိုက်တော့ဘာတဲ့ဟိုတိရိစ္ဆာန်ဘုံပြောပါတဲ့တို့တိရိစ္ဆာန်ဘုံမှာတိရိစ္ဆာန်လေးတွေမရှိတာလည်းရှိတာလားတိုင်းအဲ့ဒီတိရိစ္ဆာန်လေးတွေရထားတဲ့ခန္ဓာကဘာခန္ဓာလဲဒုက္ကတိခန္ဓာပြောဘာခန္ဓာလဲဒီဒုက္ကတိနဲ့ဒုက္ကတိတော့မကွာတာလားကွာတာလားဟိုးသဘောပေါက်ရဲ့လားရှင်းကောရှင်းရဲ့လားကဲအဲ့တော့လောကမှာမိမိတို့ကြည့်ပါတိုင်းခန္ဓာမှန်သမျှဘာသစ္စာတို့တုတ္တိကဒုက္ကတိခန္ဓာကလည်းဒုက္ခဒုက္ကတိခန္ဓာကလည်းဒုက္ခပဲတိုင်းခန္ဓာချင်းသူသည်လားအဲ့လို့ပါခန္ဓာချင်းထူးသေးလားထူးတော့မထူးဘာကွာသွားလားသူကတိနဲ့ဒုက္ခတိပြောပါနဲ့ပါတော့အေးသဘောပေါက်ရဲ့လား
အိုးဒါကြောင့်ဆရာတော်ဘုရားကြီးပြောလေဘုရားတကကြောင်းတကလည်းဒုက္ခဘုရားတကကြောင်းတကလည်းနွားတသမားလည်းကဲဟမ်တကယ်ကြီးပါထူးသေးမထူးဘူးသဘောပေါက်ရဲ့လားရှင်းကိုရှင်းရဲ့လားတဲ့နွားတသမားလည်းပါတယ်တို့ဒုက္ခပဲသဘောပေါက်ရဲ့လားအဲဒီနွားတွေတက်လိုက်တော့ तू ကတရားရမှာလားဒုက္ခတိခန္ဓာရမှာလားအေးအဲ့တော့ဒုက္ခတိနဲ့ဒုက္ခတိတော့မကွာတာလားကွာတာလားအေးဒုက္ခတိကအတိညာရှိတယ်ဒုက္ခတိကအတိညာမရှိဟုတ်တယ်မလားပြောပါတယ်တော့အဲဒုက္ခတိဆိုတာပါတယ်တော့အတိညာရှိတယ်ဟုတ်တယ်မလားအတိညာရှိတယ်တဲ့ဒုက္ခတိဆိုတာကအတိညာမရှိဘူးတဲ့ဒုက္ခတိကအတိညာရှိတာမရှိဘူးတဲ့သဘောပေါက်ရလားဒါတော့မကွာတာလားကွာတာလားအေးသဘောပေါက်ရလားရှင်းကိုချင်းလားတရားမင်းကျုပ်တို့တွေကဒီလိုဆိုလို့ရှိရင်ဒီမသိမှု၄ချက်ကိုဘာလို့ရမှာသိအောင်လုပ်ရမှာပေးရမှာပေးရမှာမပေးရမှာလားပေးရမှာလားအဲ့တော့မသိမှု၄ချက်ဆိုတာဘယ်သူပါလဲအဝိဇ္ဇာပြောပါတယ်တို့တက်ဒီအဝိဇ္ဇာကိုမပင်နိုင်တဲ့မြတ်ကာလဘာလို့သိမှုဆိုတဲ့တရားတွေရဖို့ဆိုတာလွယ်ပါမလားโอ้ธรรมิขันธะปนะปะโตแกပြောပါဦးยุบะขันธะวิเศษขันธะวิเศษขันธะวิญญาณะขันธะဆိုတော့ขันธะปนะปะတယ်တော့แกဒီခန္ဓာ5ပါးရလိုက်တဲ့အချိန်ကကြတော့ဒီခန္ဓာ5ပါးရဘာသစ္စာလဲโอ้ကိုယ်မှလည်းဒုက္ခသူမှလည်းဒုက္ခဟုတ်တယ်မို့လားအဲ့တော့ဒုက္ခကိုမြင်အောင်မကြည့်တတ်တဲ့အတွက်ကြောင့်ဒုဒကရမတွေဒုက္ခရောက်ပြီးတော့နေတာဟုတ်တယ်မို့လားပြောပါတယ်တော့ဒုက္ခကိုမြင်အောင်ကြည့်တတ်လို့လားမကြည့်တတ်လို့လားဩဒုဒကကြီးဒီမှာလဲဒုက္ခဒုဒကကြီးရဲ့ခင်မောမမှာလဲသာသမီလေးတွေမှာလဲကျဒုက္ခပဲလीဟုတ်တယ်မို့လားသူ့မှာလဲဒုက္ခကိုယ်မှာလဲဒုက္ခဆိုတော့ဒီဒုက္ခကိုကိုယ်ကမြင်အောင်ကြည့်နိုင်လို့လားမကြည့်နိုင်လို့လားအဲမကြည့်နိုင်တော့ဘာဖြစ်တော့ဒုက္ခဖြစ်တယ်မဖြစ်ရတာလားဖြစ်ရတာလားအဲ့ဒါကိုတို့တကယ်ဓမ္မတွေကပါဠိသမီးလေးတွေကြီးပြီးတော့နေရာတော်ကိုပြောလို့ပီတိဖြစ်လို့ဟုတ်တယ်မို့လားဇနီးမယားသမီးသားလေးတွေကြီးပြီးတော့နေရာတော်ဒုက္ခကြီးတွေဘယ်လိုနေလို့ပီတိဖြစ်ပြီးပျော်ပြီးတော့မနေတာလားနေတာလားပျော်နေလိုက်တာဒုက္ခဖြစ်လို့ဖြစ်မှန်မသိဘူးယာသိရလားသဘောပေါက်ရလားဘယ်သူကဘုံလွှမ်းထားတာအဝိဇ္ဇာကိလေသာဘုကဖုံးလွှမ်းပြီးတော့မထားဘူးလားတဲရမင်းတို့ဒကမာကြီးတွေလည်းဘယ်သူကဖုံးလွှမ်းထားတာလဲအိုးတို့ဒကမာကြီးတွေလည်းသားလေးကြီးလိုက်သမီးလေးကြီးလိုက်မိလေးကြီးလိုက်မြေကလေးကြီးလိုက်ဟုတ်တယ်မို့လားကြည့်စရာတွေကများကြီးကြည့်စရာတွေကဘာတွေဟဲ့အဲ့ဒါလေးတွေကြီးတိုင်းကြီးတိုင်းဟောဗျာလို့လေအဲ့ဒါလေးတွေကြီးတိုင်းကြီးတိုင်းဘာဖြစ်နေတာဒုက္ခကိုယ်မှာဒုက္ခဖြစ်နေတာမသိရဲ့လားโอ้ดาลีเนี่ยเปียวပြီးတော့မနေတာလားနေတာလားตาလေးကြီးตาလေးเนี่ยเปียวသမီးလေးကြီးသမီးလေးเนี่ยเปียวမှန်ရလားမြည်ကလေးကြီးတော့မြည်ကလေးเนี่ยမเปียวဘူးလားโอ้ဘိုးကြီးဘွားကြီးတွေအသက်ကြီးလေးလေးမြည်ကလေးပြာရင်ဟမ်မြည်ကလေးနေမြည်ကလေးနေじゃပိုးတော့မเปียวဘူးလားโอ้ဘူးเปียวတယ်တို့ဘိုးကြီးတွေဘွားကြီးတွေဟုတ်တယ်မို့လားအသက်ကြီးလေးလေးမြည်ကလေးတွေနေမြည်ကလေးတွေနေဆိုဘယ်နဲ့နေတော့အော်ဒီတော့ကိုကလည်းပဲမိကလေးတွေနဲ့နေချင်းဟိုမိတွေမြစ်တရားလဲဒီဘိုးကြီးဘွားကြီးစကားများလို့ဆိုမကတ်ချင်းဟုတ်လားအဲဒီကကြီးတွေဒီကမကြီးတွေကိုကလည်းဘာတို့ကိုကလည်းမိတွေနဲ့ကတ်ချင်းမိတွေနဲ့မကွဲချင်းမိတွေနဲ့ရှိမှကိုကလည်းပျော်တယ်ဟုတ်တယ်မို့လားအိုးမိရလဲဒီဘိုးကြီးဘွားကြီးစကားများတယ်ဆိုတော့မကတ်ချင်းဘူးရသဘောပေါက်လားအဲဒီကကြီးတွေအဲ့ကြတော့ခင်ဗျားတို့ဘယ်လိုနေရဟုတ်ပါရဲ့ကဲလို့လေအဲ့တော့ခင်ဗျားတို့မြည်တယ်မြည်တယ်မကတ်တော့ခင်ဗျားတို့ဘယ်လိုလေးရတော့ဤတယောက်ထဲမှာမနေရတာလားနေရတာလားအိုးတယောက်ထဲနေရလိုက်တော့အောင်မလေးကြည်စမ်းအောင်မလေးငါနာတယောက်မှမကတ်ဘူးငါနာတယောက်မှမလာဘူးဟောငါလာစကားပြောဖို့မရဘူးဆိုတော့တို့တကကြီးတွေဘာဖြစ်ကြဒေါသပြုတ်ပါတယ်တို့ဘာသူကြောင့်ဖြစ်တာလဲလောဘကြောင့်ဘာသူကြောင့်တော့အော်လောမဒီသားလေးတွေနဲ့ဒီသမီးလေးနဲ့မြည်တွေနဲ့နေခြင်းတယ်ဟုတ်တယ်မို့လားအော်နင်းနင်းနန်းနန်းကပ်ပြီးတော့နေခြင်းတယ်မနေရတော့ခင်ဗျားတို့ဘာဖြစ်သွားဒေါသလीဟုတ်တယ်မို့လားကဲအဲ့တော့လောဘလည်းမလာတာလားလာတာလားကပ်ခြင်းတာကဘာလို့လောဘမကပ်ရတာက
do dali, dimajili, odamula, maloba malaula. Can I mean loba la dimaji? Loba, lobu bara, loba ocho de can. Fadamula, yo barero. Okay, bakanido. I know the guy, the Gamayi, the Nanama, Buipoyi, the Nanama, Bakani, Tiena. Loba ocho de can, yo barero. Then Loba ocho de canso, Gangana, Ganzula. Kamba Babesia, Twalio. Aluba, Twalio barero. Idi Lomane di Dino Baro. Jida, Lomane di Kabida Boa, Mayora Layor. Oh, I do. Kidali, the mili, mili, mili. Odomola. I do. Loba nego, kindwe, biro, durune, nibiro, laya, biro, manira, nanirala. Okay, the boboela. I do. Good, I do. Kuna, magado, doda, malara, lala. Kelezu, doda. Dodu bara. Doda, ojo deke. Kamabwa bezia. Twaliyo. Mayeza di. How the mula? Pane, Doda, Doda and Madia Ula. Only editing, I mean, Doda and Chakan and Abriwa in a deep boy, Gigon Bobia. Edigai, Chiba Gamula, pay out Doma. Mayenia, Bane de Luru. Doda, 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 the Bobaela, Singo Siena, Oh, Camino of Yoreli, Simpia, How the mula, Inzuraga. Luba, Azura Barido. Only swell it. Commander of your Payama Bashima Payamale, Payamale Swellesima, Adnan Lit Nadaline, Payamaleve, Lili de Canyoli and Ludo, Disueli, Mamula, Oh, Milado Payama, Sele than Lijara, Commander of Ginude, Lumabiola, Payamaleva, Era Swelle, Ain Swelle Jarabarid. Luba, how the mula? Come here, my dear. Yes, well, dear. Iro, dali, the mili, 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 dear, marero. Yes, well, luma, biola. Oh, well, is your baluma? Mima boya. Well, is your baru? Okay, is your gujele? Gijele? Jima boya. The bobaela. Aye, marero. Well, is your oh, piana, well, at Najara bio. Taya, the day. Ain't as well, dear. Eat Diana Baru. Dena, Diana Barero. Eat it, Dena, eat Dena, the new bar and the Ojo de Gamala Vula. The Boboela. Dang, I do. D Dena, the Bealara. Moha, Madida Wiza, Bio Bealaro. Wiza, Malara la la la. Can you mean Wiza got love is with Imaji? Odomola? Kesu, Moha, Mohu Bara, Moha Ojo de Gam. Kama Wabizia Twaliyo Teresa Obila Pigayi K. Tomu no Prisa Doma Banamure Tomu Malele Dala Lele Dala K. Lele Sama Brahma So Loba Kama Wabizia Sadi Twaliyo Yida How do you know? So now the guy. Do that. Maye. How be so now the guy. Moha. Mohu bara. Moha ojo de ka. Kamabwa bisaya zadi. Wali yo. Trisa. Okay. Pay a jay. Pegamai, pay a jay do. Pegayo, Pijayela. Oh, come here, eh? Oh, yeah, eh? Degamai, eh? Eh? The Bobaula, eh? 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 I don't know, we are Madi Mulejas Ro, the Valiboma came in a baro. Tana, Tana Zaratala, the Muria la. The Muria de Sali, Padesale.
သမုဒိယသစ္စာဒီသမုဒိယသစ္စာပေါ်အဲ့တော့သမုဒိယသစ္စာကိုသူသိလို့လားမသိလို့လားမသိတာပါတော့ဒီအဝိဇ္ဇာဖုံးလွှမ်းပြီးတော့မနေဘူးလားအဲ့ဒီအဝိဇ္ဇာဖုံးလွှမ်းတာတဲ့အတွက်ကြောင့်တတ္တဝါတွေဟာအဲ့တော့တန်ត្រာကြီးထဲမှာဟိုးဒေါ်ကြနေတိရစ္ဆာန်ဘုံရောက်လိုက်ဒေါ်ကြနေပိဋကဘုံရောက်လိုက်ဒေါ်ကြနေငရဲရောက်လိုက်ဟုတ်တယ်မို့လားဒါတခြားလားမြုပ်လန်းလားမြုပ်လန်းကြီးပဲဗျာသဘောပေါက်ရဲ့လားဒီသုံးမျိုးကဘာတဲ့တော့မြုပ်လန်းကြီးပဲတရားကြီးတွေသွားကျင်သေးလားမြုပ်ကျင်သေးလားအမမြုပ်ကျင်နေဟုတ်တယ်မို့လားမြုပ်သွားရင်တော့ပြန်ပေါ်ဖို့လွယ်လားကြောက်ခဲရေကြဟုတ်တယ်မို့လားကြောက်ခဲရေတဲ့ကြောင့်ဟိုခင်ဗျားတို့ဒီကရန်ကုန်မြေကြီးတွေသွားပြီးတော့ကြောက်ခဲတလုံးချဟုတ်တယ်မို့လားဒီကြောက်ခဲဘယ်ချိန်ပြန်ပေါ်မယ်လို့ပြောလို့ရသေးလဲမြုပ်ပြီးရင်မြုပ်ရင်များသဘောပေါက်ရဲ့လားစင်ကုန်ရှင်ရဲ့လားအိုငရဲကြသွားလို့ငရဲတင်တဲ့ကိုလာပြန်တော့လေငရဲကတက်လာတော့တရိစ္ဆန်တရိစ္ဆန်ဘွားရောက်တော့လေနိုင်ရစားတရိစ္ဆန်ဘွားရောက်တော့လေနိုင်ရမစားရတာလားစားရတာကြီးနိုင်ငယ်ညင်ဟုတ်တယ်မလားအဲ့တော့နိုင်ရစားတယ်ကြီးနိုင်ငယ်ညင်ဆိုတာဘယ်ဘွားလဲတရိစ္ဆန်ဘွားတဘောပေါက်ရဲ့လားတရိစ္ဆန်ဘွားပါတယ်တို့ကြီးနိုင်ငယ်ညင်နိုင်ရစားဟုတ်တယ်မလားသဘောပေါက်ရလားဒါကြီးနိုင်ငယ်ချင်းနိုင်ရစားဆိုတော့အဲ့တော့တကောင်နဲ့တကောင်နဲ့ကြီးနိုင်ငယ်ချင်းလှုပ်ပြီးတော့နိုင်ရမစားတာလားစားတာလားကြည်စားပြန်တော့သူတို့မကုတူလားအကုတူလားဩဒီဘွားကနေသူတို့မရဲ့တတိတတော့ပါဏာတိပါဒကံဟုတ်တယ်မို့လားဒီကံနေနဲ့သေသွားပြန်တော့တိရစ္ဆာန်ဘွားကသေသွားပြန်တော့တခြားလားငရဲလားဘေးကိုပြန်ရောက်ရတာငရဲကိုမရောက်ရတာလားရောက်ရတာလားဘာကြောင့်ရောက်ရတာဟမ်ပြောဘာကြောင့်ရောက်ရတာတို့အေးလေဟုတ်ရလားအဲ့တော့အဝိဇ္ဇာပုံလွှမ်းပြီးတော့ထားလိုက်တဲ့ချိန်ခါကြတော့သမုဒိယကိုလည်း तू သိသလားဒုက္ခလည်း तू သိသလားမသိဘူးလေဟုတ်တယ်မို့လားတရားမြေကြည်စမ်းတို့တကယ်ဓမ္မတွေဟုတ်တယ်မို့လားဟိုကတ္တဗမြတ်စွာဘုရားလက်ထက်ကကပိလဆိုတဲ့ယဟန်ကြီးမရှိဘူးလားပါယဟန်နေတယ်ကပိလဆိုတဲ့ယဟန်ဟုတ်တယ်မို့လားတဲ့ကပိလဆိုတဲ့ယဟန်ကြီးကကြည်ပါဟုတ်တယ်မလားတဲ့အဲ့ဒီယဟန်ဆိုတဲ့ယဟန်ကြီးဟာအဲ့တော့သူမှာပိရိက3ပုံလဲသူတတ်ပါတယ်ဘာလဲတတ်တာပိရိက3ပုံမတတ်တာလားတတ်တာလားဘယ်သူတဲ့တို့ကပိလယဟန်ပြောပါတဲ့တို့ကပိလယဟန်ဟုတ်တယ်မလားသူ့ရဲ့နောင်တော်ဖြစ်တဲ့သူ့ရဲ့အကူဖြစ်တဲ့ဟုတ်တယ်မလားအကူလုတ်တဲ့ပုဂ္ဂိုလ်ကတော့ယဟန်သာအကူလုတ်တဲ့ပုဂ္ဂိုလ်ကပါရန်တာဖြစ်သွားတယ်ဟုတ်တယ်မလားသာသနာ့ဘောင်မှာဝင်လာတုန်းကတော့တရားတရားနဲ့ဝင်လာတာပဲသာသနာ့ဘောင်မှာဝင်လာတုန်းကဘာလို့တရားတရားနဲ့ဝင်ပြီးတော့မလာတာလားလာတာလားအဲတရားတရားနဲ့ဝင်လာလို့ကြိုးစားလိုက်တဲ့ခါကျတော့အကူလုတ်တဲ့ပုဂ္ဂိုလ်ကတော့ဘာတည်သွားတာရန်တာတည်သွားတယ်ဟုတ်တယ်မလားညီလုတ်တဲ့ပုဂ္ဂိုလ်ကတော့သူကဟိုးပိရိက3ဘုံကိုမတတ်တာလားတတ်တာလားတတ်တယ်မတတ်တာလားတတ်တယ်လားတတ်တယ်ဗျဟုတ်တယ်မလားတပ်ပြီမယ်လို့သူကကြည့်လိုက်တဲ့ချိန်ကကြတော့ပညာလွန်တော့ကွန့်နေတဲ့တနည်းအားဖြင့်ပညာလွန်ရင်ကောက်ကျစ်တဲ့သဘောပေါက်လားပြုတ်ပါတယ်တို့အေးပညာလွန်ရင်လည်းကွန့်နေတဲ့ဟုတ်တယ်မလားနောက်တနည်းအားပါတယ်တို့ပညာလွန်ရင်ကောက်ကျစ်တယ်ကဲဆိုကြည့်သာအေးပညာလွန်ရင်ကွန့်နေပညာလွန်ရင်ကောက်ကျစ်တယ်ဟုတ်တယ်မလားအဲ့တော့ကွန့်နေဆိုတာကတော့အာဘုရားကဒီလိုဟောတယ် तू ကဒီလိုသိပါတယ်ဆိုတော့ဘုရားဟောတရားကိုကြော်လွန်ပြီးတော့မပြောတာလားပြောတာလားအဲ့ဒါပါတော့ကွန့်နေဟုတ်တယ်မလားအဲ့တော့ဘုရားကဒီလိုဟောတာတယ်အာအဲ့တော့ तू ကဒီလိုသိတယ်ဆိုတော့ဘုရားဟောတာကိုကြော်လွန်ပြီးတော့မှဘုရားမဟောဘဲနဲ့ဘုရားဟောတယ်လို့လုပ်ရင်အဲ့ဒါပါတော့ကွန့်နေကောက်ကျစ်သဘောပေါက်ရဲ့လားရှင်းကောရှင်းရဲ့လားကဲရမ်းမြင်ဘယ်သူတဲ့တို့ကပိလယဟန်ပြောပါတယ်တော့ကပိလယဟန်ဟုတ်တယ်မလားအဲ့တော့ကပိလယဟန်ကပြောလိုက်တဲ့ခါကျတော့ဘုရားမဟောပါဘဲနဲ့ तू ကဘုရားဟောတယ် तू ကတော့ဒီလိုသိပါတယ်ဆိုတော့ဘုရားဟောတရားနဲ့ तू ကဆန့်ကျင်ဘက်ပြောတယ်တဲ့ဘာတရားနဲ့တဲ့တော့ဆန့်ကျင်ဘက်မပြောတာလားပြောတာလားကျေရမင်းစင်ရင်ဘုရားဟောတရားကို तू ကဆန့်ကျင်ဘက်ပြောပြီးတော့မနေတာလားနေတာလားအိုးနေတဲ့ချိန်ကကျတော့တခြားသောယဟန်နေရငါရှင်ကပိလာဒီလိုမပြောပါနဲ့ဒီလိုမဆိုပါနဲ့ဘုရားဒီလိုမဟောပါဘူးလို့တခြားသောယဟန်နေကပြောလို့လည်းရလားမရပါဘူးလက်မခံဘူး
ကိုယ်တော်တော့မသိဘူးတဲ့တပည့်တော်သိတယ်တဲ့ဟုတ်တယ်မလား तू อ่ะปัญญาลွန်တော့บาဖြစ်သွားก่นดิกောက်เจ็ดตาไม่กောက်เจ็ดตาล่ะกောက်เจ็ดตาล่ะตบอปอกยะล่ะไดพยานมโหเบ้เนี่ยพยานฮ้อดิไม่หลุดล่ะไอ้တော့พยานฮ้อราวกู तू อ่ะตะกั้นเลี้ยงจะเลย तू อ่ะพยานฮ้อราวกู तू อ่ะอมาပြောดิ तू ပြောดาก็มาอมันပြောดิตบอปอกยะล่ะရှင်းมั้ยล่ะอะห่าบาหลุดดาวกောက်เจ็ดตาอยู่บาเรดุบาဖြစ်ลูกกောက်เจ็ดตาတော့ปัญญาล้นล่ะลูกปัญญาตัดญาตัวลูกဟုတ်တယ်မလားအဲ့တော့ปัญญาล้นตัวလက်တဲ့ချိန်ကညာကောက်ကျက်ပြီးတော့မလာတာလားလာတာလားကဲကောက်ကျက်လာလိုက်တဲ့ချိန်ကကြတော့ဒီယဟန်ညာဘယ်လို့မှဆုံးမလို့မရဘူးပျော်ပျော်လို့လည်းမရရရလားအဲ့သူကအဲ့တော့ปัญญาตัดနေတဲ့ချိန်ကကြတော့သူသာလျင်တိတယ်သူသာလျင်တက်တယ်ဆိုတဲ့အတက်မျိုးနေအဲ့တော့သူပြောပြီးတော့ဟောပြီးတော့မနေတာလားနေတာလားဘယ်သူတွေတော့ကပိလယဟန်ဟုတ်တယ်မလားအဲ့တော့တခြားတခြားသောယဟန်ကြီးကအလုံးလုံးကိုကိုကတ်ွက်တယ်တဲ့အဲ့တော့သူ့ရဲ့အမေနဲ့သူ့ရဲ့နှမကတော့သူပြောတိုင်းပြောတိုင်းထောက်ခံတယ်တဲ့ဘယ်သူကထောက်ခံတာမထောက်ခံတာလားထောက်ခံတာလားကြည်တော့တို့တကယ်ဓမ္မကြီးသဘောပေါက်ရဲ့လားတိုင်ဘုရားမဟောမင်းနဲ့ဟောတယ်လို့ပြောရင်အဲ့ဒီကပိလသည်တခြားလားမုဒ္ဒဝါရလားမုဒ္ဒဝါရသဘောပေါက်ရဲ့လားပြောပါတယ်တို့မဟုတ်မမှန်လိန်ကြံပြီးတော့မှမပြောတာလားပြောတာလားအဲ့ဒါကိုဘာလို့ခေါ်တော့တိုင်မုသဝရကံသူ့မှာမထိုက်တာလားထိုက်တာလားမုသဝရကံထိုက်တယ်ဟုတ်တယ်မလားဒါမြင်အဲ့တော့သာယဟန်ကမုသဝရပြောတိုင်းပြောတိုင်းအဲ့တော့မေတော်ဖြစ်တဲ့ပုဂ္ဂိုလ်ကလည်းဘာလို့ထောက်ထောက်ခံတယ်ဗျသဘောပေါက်ရဲ့လားနှမလို့တဲ့ပုဂ္ဂိုလ်ကလည်းထောက်ခံတယ်မထောက်ခံဘူးလားဒီနေ့နေ့ဟိုးနောင်တော်ဖြစ်တဲ့အဲ့တော့ပုဂ္ဂိုလ်ကတော့ယဟန္တာဖြစ်တော့ तू อ่ะတခြားတစ်ပါးမှာအဲ့တော့တော်တဲ့တောင်ထဲမှာသတင်းသုံးပြီးတော့မနေတာလားနေတာလားအိုးဒါနဲ့ဒီနေ့တော့ခါမှာနောင်တော်ဖြစ်တဲ့ပုဂ္ဂိုလ်ကအဲ့တော့မြို့ရင်းရွာတွေကိုလာလိုက်တဲ့ချင်းကကြတော့တခြားသောယဟန်တွေကယဟန္တာတွေကသူ့ရဲ့နောင်တော်ယဟန်ကိုမတိုင်ညာဘူးလားအိုးရှင်ဘုရားအရှင်ဘုရားရဲ့ညီတော်ကပိလယဟန်ကတော့ဒီလိုပြောနေပါတယ်ဒီလိုဆိုးနေပါတယ်ဘုရားမဟောမင်းနဲ့ဟောတယ်လို့ तू ကပြောနေပါတယ်လို့မပြောဘူးလားဘုသူ့ကိုတိုင်ညလားအဲသူ့ရဲ့နောင်တော်ဖြစ်တဲ့အဲ့တော်ဘာလို့ယဟန္တာမတိမြတ်ကြီးကိုမတိုင်တာလားတိုင်တာလားကဲတိုင်လိုက်တဲ့ချိန်ကကြတော့အဲ့တော်နောင်တော်ဖြစ်တဲ့ယဟန္တာကလည်းဆုံးမတာပေါ့မဆုံးမဘူးလားအဲ့တော်ညီတော်တဲ့မင်းဘုရားမဟောမင်းနဲ့မင်းဘုရားဟောတယ်လို့မပြောပါနဲ့တဲ့ကိုတိယုံကိုတတ်ယုံလေးနဲ့ဟုတ်တယ်မလားအဲ့တော့ဘုရားဟောတာတွေကိုအလွဲချုံမင်းမပြောပါနဲ့မဟောမင်းနဲ့လည်းဟောတယ်လို့မပြောပါနဲ့ဘုရားဟောတဲ့တရားကိုလည်းမမှန်ကန်မှုလို့မင်းလိန်လည်ပြီးတော့မပြောပါနဲ့လို့ဘုသူကဆုံးမတာအကိုလို့တဲ့ပုဂ္ဂိုလ်ကမဆုံးမဘူးလားဆုံးမတော့လေမရရရလားဆုံးမလို့ရရလားဒီအဲ့တော့ဆုံးမလို့မရဘူးလေယန္တာတွေကကြမ်းတဲ့တခြားတော့ယန္တာတွေကလည်းဆုံးမလို့မရအကိုလို့တဲ့ယန္တာကြီးကလည်းဆုံးမလို့ရရလားအိုးမရတော့တခြားလားဒုပဇယဟန်လားဒုပဇလို့ခေါ်တယ်ပြောပါတယ်တော့အဲဆိုဆုံးမလို့မရတဲ့ယဟန်ကိုဗားတယ်တော့အဲဒုပဇယဟန်နဲ့အဲ့တော့ကပိလယဟန်ကြီးကဗာယဟန်ဖြစ်သွားတော့ဩတခြားတော့ယဟန်တွေလည်းဆုံးမလို့မရပြောလို့မရဟုတ်တယ်မလားဖြောင်းပြလို့မရရရလားအိုးသူ့ကိုဘယ်သူကထောက်ခံနေတာဩသူ့ဘက်ကထောက်ခံတာဘယ်နှစ်ယောက်ပဲရှိတာမရောက်ပဲရှင်းတာနော်ဘယ်သူနဲ့ဘယ်သူအမေနဲ့ညီမရောက်ဘယ်သူနဲ့ဘယ်သူနဲ့တော့တိုင်သားလုံတိုင်းတော့ဟိုးအမေနဲ့ညီမကလည်းအဲ့တော့အမေလုံတဲ့ပုံကလည်းသားကြီးယဟန္တာပြောတာကိုမထောက်ခံဘူးတယ်ဗျာဟမ်ပြောလေဒီကမကြီးအမေလုံတဲ့ပုံကလည်းသားကြီးယဟန္တာပြောတာကြတော့မထောက်ခံဘူးတယ်နှမလုံတဲ့ပုံကလည်းအကိုကြီးပြောတဲ့စကားကိုတော့မထောက်ခံဘူးတယ်ဗျာကဲဒီကမကြီးသဘောပေါက်ရဲ့လားရှင်းကောရှင်းရဲ့လားအေးအဲ့တော့လောကမှာတို့တကယ်တမ်းပါတယ်တူရပေါ့ဗျာပါတယ်တော့တူရမပေါင်းတာလားပေါင်းတာလားအဲတူရပဲပေါင်းလို့ရတယ်ဒါကြောင့်ဘုရားဟောတာရှိပါတယ်တမဏိနတမဏောဂောနေနာဂောနောယဟန်ဒီယဟန်ချင်းချင်းသာပေါင်းလို့ရတယ်ကောင်းတဲ့ယဟန်ဒီကောင်းတဲ့ယဟန်ချင်းချင်းသာပေါင်းလို့ရဟုတ်တယ်မလားမကောင်းတဲ့ယဟန်ဒီမကောင်းတဲ့ယဟန်ချင်းသာပေါင်းလို့မရတာလားရတာဒါကြောင့်တမဏိနာတမဏောဂောနိနာဂောနောယဟန်တိယဟန်ချင်းချင်းသာပေါင်းလို့ရတယ်နွားတိနွားချင်းချင်းသာပေါင်းလို့မရတာလားရတာလား
ကေရမီအခုကပိလဘယ်နေတူပြောလीဘသူနဲ့တာနဲ့ပေါင်းလို့ရတာတော့ဟောဒီအမေနဲ့ဒီနှမနဲ့သူတို့သုံးဦးပဲသဘောပေါက်ရဲ့လားအဲသူတို့ကမတူညီတာလားတူညီတာလားတူညီတဲ့စိတ်မရှိတာလားရှိတာလားကဲနမင်းကပိလယဟန်ကြီးပြောတိုင်းပြောတိုင်းကပိလယဟန်ဘာလှုပ်လှုပ်မအေးကလည်းထောက်ကနေသူသားပြောတာအမှန်ပဲဟုတ်တယ်မလားဒီသားငယ်ပြောတာအမှန်ပဲဆိုတော့မထောက်ကန်တာလားထောက်ကန်တာနှမလှုပ်တဲ့ပုဂ္ဂိုလ်ကလည်းဟောအကိုလေးပြောတာကိုဗားတယ်တို့ထောက်ခံတယ်အကိုကြီးပြောရကြတော့ကဲဗျာမိသားစုတစုတည်းကိုကြည်နော်သဘောပေါက်ရဲ့လားတမ်းမိသားဖားတမ်းမိမှာဘယ်နှယောက်ရှိတာ၄ယောက်ဒီတမ်းမိ၄ယောက်ဟုတ်တယ်မလားအကိုကြီးလှုပ်တဲ့လူဟာတယောက်တည်းဟုတ်တယ်မလားမအေးရဲ့ညီမရဲ့ညီရဲ့က၃ယောက်ကတတွဲကဲတမ်းမိသူတို့ချင်းချင်းတော့မတူတာလားတူတာလားကြည်နော်ဒကမကြီးတွေဟုတ်တယ်မလားအဲ့တော့ဒီမုသဝါဒဟာဘလောက်မြန်အပြစ်ကြီးစေလဲဆိုရင်တို့တက္ကရာမတွေကြီးသဘောပေါက်လားဘာဝါဒလဲမုသဝါဒဆိုတော့ဒါမြင်ဒီမုသဝါဒဒီကုသိုလ်ကံလားအကုသိုလ်ကံလားဟောကိုကအနေငယ်များလေးနဲ့နော်ဟုတ်တယ်မို့လားအနေငယ်များလေးရဲ့လို့ကိုကမုသဝါဒကိုလည်းမထီမဲ့မြင်မလုံနဲ့တဲ့မထီမဲ့မြင်မပြောနဲ့တဲ့သဘောပေါက်ရဲ့လားရှင်းကိုရှင်းရဲ့လားအပြစ်သေးလို့လားအပြစ်ကြီးလို့လားအပြစ်ကြီးတယ်မကြီးတာလားကြီးတာလားခဲနမင်းကြီးလိုက်ဟုတ်တယ်မို့လားခဲအဲ့လိုပြောနေလိုက်တဲ့အချိန်ကကြတော့ကြည်စမ်းဟုတ်တယ်မို့လားအဲကပိလယဟန်မှာသူ့မှာအိုးဟိုယန်းကဘယ်လိုပြောပြောသူကဒေါ်နဲ့မောနဲ့ဟုတ်တယ်မို့လားဒေါသနဲ့မောဟနဲ့မပြောတာလားပြောတာလားအိုးကိုတော်တို့မသိဘူးတပည့်တော်သိတယ်မပြောဘူးလားအဲ့တော့ဒေါသနဲ့မလာတာလားလာတာလားအဲဒီဒေါသဒေါသပါဒံဒေါသအုပ်ချုပ်တဲ့ကံဒီဒေါသနဲ့သေသွားရင်ဘယ်ရောက်အောင်မှာမရေဗျာဘယ်ကိုရောက်အောင်ဘယ်သူပါလေကပိလယံကြီးဟုတ်တယ်မို့လားအဲ့တော့ကပိလယံကြီးကြီးလိုက်တဲ့အချိန်ကကြတော့ကဲအဲ့တော့ तू ဟာသုတိစိတ်ကြသွားလိုက်တဲ့အချိန်ကကြတော့တခြားလားငရေကိုရောက်လာတာဘယ်ကိုရောက်တာတော့မရေမရောက်ရတာလားရောက်လာတော့အဲ့ဒါမြင်ငရေသည်သူတယောက်တည်းရောက်တာဟုတ်သလားဘယ်သူပါရောက်လာမအီရောနှမရောဗျာတကမကြီးပါတယ်တော့မအေးရောနှမရောဘယ်ကိုရောက်ရတာလဲဘုသူ့ကိုထောက်ခံပြီလို့အေးအဲ့တော့မအေးကလည်းတန်းငယ်ကိုထောက်ခံပြီလို့ဟိုနှမကလည်းပဲသူ့အကိုလေးကိုထောက်ခံပြီလို့ဟုတ်တယ်မို့လားနှစ်ယောက်စလုံးဘာပြက်သွားမရဲကိုဒေဝူကိုမရောက်တာလားရောက်တာလားတိုင်ဒေဝူထဲမှာတမ်းမိသုံးယောက်ပဲနေတယ်ဟမ်မဆုံးရတာလားဆုံးရတာလားအေးသဘောပေါက်ရဲ့လားအိုးတမ်းမိသုံးယောက်ဆုံးရတယ်အကိုကြီးလှုပ်တဲ့ပုဂ္ဂိုလ်တော့ပါယဟန္တာအကိုကြီးလှုပ်တဲ့ပုဂ္ဂိုလ်တော့ပါတော့ယဟန္တာဗျာသဘောပေါက်ရဲ့လားအဲ့တော့အကိုကြီးယဟန္တာဖြစ်မှန်းလဲသူသိရတဲ့အဲ့တော့ဒီယဟန္တာပြောတဲ့စကားကိုလည်းသူနာခံရဲ့လားတိုင်းရင်ဒီအကိုကြီးနဲ့သူတို့ပေါင်းလို့ရရဲ့လားမရဘူးသဘောပေါက်ရဲ့လားဒါကြောင့်ပါတယ်တော့တမဏိနာတမနောတဲ့အကိုကြီးလှုပ်တဲ့ပုဂ္ဂိုလ်ကတော့ယဟန်ကောင်းဆိုတော့ယဟန်ကောင်းချင်းချင်းနဲ့သာပေါင်းလို့ရတယ်တဲ့ဂောနိနာကောနောတဲ့ဟုတ်တယ်မလားနွားဒီပါတဲ့တို့နွားနဲ့သာပေါင်းလို့မရတာလားရတာလားမကောင်းတဲ့လူသည်လူမိုက်သည်လူလိမ္မာသည်ဒီသဘောပေါက်ရလားအဲ့တော့အဲ့ဒါပြောတာတို့ဒီကဓမ္မတွေအသွင်တူမှာအိမ်သူဖြစ်တယ်ဆိုတာအဲ့ဒါပြောတာသဘောပေါက်ရလားတို့ဒီကကြီးတွေဘယ်နဲ့တော့အသွင်တူရဲ့လားဟာပြောလေဒီကကြီးတွေဘယ်နဲ့လဲအသွင်တူရဲ့လားအာတူတယ်တဲ့ဟုတ်ပြီတို့တို့တက္ကမကြီးတွေရောတူကြရဲ့လားဟာတက္ကမကြီးတွေတိတ်မလှုပ်ဘူးဗျာတက္ကမကြီးတွေတော့တိတ်မလှုပ်ဘူးအသွေးတူဖို့မပေါ်ဘူးကြည့်ရတာအဲတက္ကမကြီးတွေတက္ကမကြီးတွေနောက်ကတက္ကမကြီးတွေတော့တိတ်မလှုပ်ဘူးအသွေးတူဖို့မပေါ်ဘူးဗျာသဘောပေါက်ရဲ့လားရှင်းကိုရှင်းရဲ့လားအေးဒါကြောင့်တို့တက္ကမကြီးစဉ်းစားဟုတ်ရဲ့လားခုကပိလယဟန်ကြီးဘယ်ရောက်သွားဘာကြောင့်ဘယ်ရောက်သွားမုဒ္ဒဝါဒဘယဝတရားကိုမှန်တာကိုအမှန်ကိုအမှားလို့တယ်အမှားကိုအမှန်လို့ပြီးတော့ तू မပြောတာလားပြောတာလားပြောပြောလိုက်တဲ့အတွက်ကြောင့်အဲ့ဒီမုဒ္ဒဝါဒကြောင့်ဘယ်ကိုရောက်ရတာလဲငရဲကိုမရောက်ရဘူးလားအိုးငရဲကတတန်စီတော့တက်လာတော့ဟုတ်တယ်မို့လားအိုးခင်ငါမြစ်ထဲမှာငါးကြီးဖြစ်ရတယ်ပြောပါတယ်တော့
ngaji ngaji ale aji ji hodo mola aido ngaji ale pingo lao si de de ba lao si de pingo li lao si de de ngaji ale aji ji hodo mola khanda go ji ale aji ji ngaji ale aji ji sui yong ta phai phai ne tao lai da ngaji ya ba de de ma tao da la tao da la o de ni do kha ja ro aido de nga de ri ga ari ngaji mi yo mi le de chi ga ja ngaji ga sui yong ta wen wen ne ni dan bo ma ni u la นี่แหละแต่ขาจะงาอีกูดีไดเมไอ้เราเป็งโกเรมาแท้ๆพี่เรามาท่านท่านพี่เรามาปะเตนีดีโกตระเมงกูเสร็จเมสุพี่เรามาตะงาเตรียะเบกูท่านตัวละนั้นดอเด้เบกูท่านตัวละอ๋อนั้นดอเด้ท่านตัวละงาเยจี้เนาะอ๋อมอลิเชสยาอีลาไล่ดาลูจินสยาอีบ่อชวยองตะเป้เป้เนี่ยวินพี่เรามณีดาละณีดาละนี่ไล่ท่านเนาะไอ้เราปะเตนีดีโกตระเมงเนี่ยนั้นดอเลยนั้นเยเมเนี่ยฉะทายอ ปะเตนีโดงอมลาเมสู่ซ้าပြီးတော့หนีได้เฉิงคันมาเวงาကြီးอ่ะบะซะฮะตะดิงาကြီးอ่ะบ่าတော့โอ้งาကြီးอ่ะบะซะฮะไล่ตันนั้นတော့ตะนั้นတော့ลงเนี่ยมากะบูดิเนาะဟုတ်တယ်မို့လားအဲ့တော့အလုံးစုံဟာအပုတ်နဲ့ကြီးတွေလှိုင်းပြီးတော့မသွားတာလားသွားတာလားတယူဇနာလောက်ပြောပါတယ်တယူဇနာလောက်ဖြစ်အောင်အဲ့ဒီအနှံ့ကမနှံရတာလားနှံရတာဘာအနှံ့ကြီးတော့အပုတ်နဲ့ကြီးမနှံရတာလားနှံရတာလား ကဲဒါနဲ့အဲ့တော့အဲ့ဒီကပိလငါးကြီးဟာဘာကြောင့်ဒီအပုတ်နဲ့နှံရလဲအေးအဲ့ဒါမှတ်တာနော်တို့ဒကာတော်မကြီးဘာကြောင့်နှံရတာလဲမသာဝါရကြောင့်အပုတ်နဲ့မနှံရတာလားနှံရတာလားတိုင်သူ့အနှံ့ကလည်းပဲပြန့်သွားတယ်ကဘလောက်ဝေးတယ်တယ်တယူဇနာဆိုတော့ဘယ်နှမိုင်းတော့အုံမလီသူ့အပုတ်နဲ့ကတယူဇနာ 哦มณีนายโลฮ่าอมลีดีงาอีเตซั้นเจเรปะเตนีดีโกดละเมงอ่ะเอาดมล่ะซั้นเจเรโลไม่เปียวล่ะอมองโนเตเกดีโลดีโลเมนโนนีงาอีโอทั้งแกจะทั้งแกจะดุเสดวนจ้องตั้วเมไปกูตั้วล่ะเสดวนจ้องไม่ตั้วล่ะแกเสดวนจ้องตั้วไล่เตกะจะพะยันทันไม่เปียวล่ะโอ้พะยันทันสิมาดีงาอีชาพี่รอมาพะยันกูชอกเตปะเตนีดีโกดละเมงนี่กะบ่งดอจีรอมดอเมียซอพะยา ဟောဒီငါကြီးကရွှေရောင်တဝင်းဝင်းနဲ့တဖိတ်ဖိတ်နဲ့အလွန်တရားမှလည်းပဲအယောင်ချင်းကတော့တောက်ပလိုက်တာဗျာတဲ့ဒါပေမဲ့လို့သူ့ရဲ့ဗဇက်ဟလိုက်တဲ့ချင်းကကြတော့တေယူဇနာလောက်မြတ်တိုင်အောင်သူ့ရဲ့အပုတ်နဲ့နေနံပါတယ်ဗျာတဲ့ဒီငါကြီးဘယ်လိုဘဝကလာပါသလဲတဲ့မမေ့ဘူးလားဘသူကမေးလိုက်တာပသိနီဒီကောသလာမင်းကမရှောက်ဘူးလားအေးရှောက်လိုက်တော့ဘုရားကတိပါတယ်အဲ့တော့ဒီကနေ့ငါဟာ အဲ့တော့ဒီကပိလယဟန်ကြီးကိုအကြောင်းပြုပြီးတော့ငါဖះတရားဟောလိမ့်မယ်ဆိုတော့ဖះကြိုးပြီးတော့မသိတာနဲ့သိတာလားအခုကပိလယဟန်ကြီးပါတယ်တော့ကဖះတံမရောက်တာလားရောက်တာလားကဖះတံရောက်တဲ့ချင်းကကြတော့အဲ့တော့ပသိနေကောသလမင်းကြီးရှောက်တော့ဖះကအဲ့တော့မပြောတာလားပြောတာလားတကယ်တော့မင်းကြီးတဲ့အဲ့တော့တရားမဟုတ်ဘူးတဲ့ဒီငါကြီးကရွှေရောင်ဝင်းပြီးတော့နေတာကတော့ သူဟာယဟန်တရားတွေကိုတည်လာပေါ်လီပါတယ်တော့220တိတ်္ခာတွေကိုသူမလုံခြုံခဲ့တာလားလုံခြုံခဲ့တာလားအဲအဲ့တော့သီလတိတ်္ခာတွေလည်းလုံခြုံခဲ့တယ်တဲ့ဟုတ်တယ်မလားပိရိကသုံးပုံကိုလည်းမဆောင်ခဲ့တာလားဆောင်ခဲ့တာလားအဲအဲ့ဒီဆောင်ခဲ့တဲ့အတွက်ကြောင့်သူ့ရဲ့ခန္ဓာကိုယ်ကြီးကရွှေရောင်တဖိတ်ဖိတ်နဲ့ဝင်းပြီးတော့မနေရတာလားနေရတာလား အဲ့တော့ပသိနေဒီကောသလမင်းကြီးဆက်လျှောက်တယ်ဘုန်းတော်ကြီးတော်မတော်များစွာဖျားတဲ့သူ့ရဲ့အာဂရင်းကအပုတ်နဲ့နေရအလွန်တရားမှဆိုးပါတယ်အဲ့ဒါကရောဘယ်လိုအကြောင်းပါလဲဖျားမချောက်ဘူးလားအေးဒီတော့တရားတော်မင်းကြီးအဲ့ဒီအပုတ်နဲ့နန်းနန်းကတော့တရားမို့မှုတ္တဝါရကြောင့်နဲ့ပြောပါကြောင့်ကတ္တမမြတ်စွာဘုရားလက်ထက်မှာဘုရားအဲ့တော့ပရိနိဗ္ဗာန်စံပြီးတဲ့တောက်မှာဘုရားဟောတဲ့တရားကိုသူကမှန်တာကိုမ
အပုံနဲ့မနှံရတာလားနှံရတာလားပုံနဲ့နှံရတယ်လို့မပြောဘူးလားအဲ့တော့သူကကပိလယဟန်ကြီးအတိတ်ဘဝကအဲ့တော့ကတ္တမမြတ်စွာဘုရားလက်ထက်ကယဟန်ဖြစ်ပါလျက်နဲ့အရှင်ဘုရားဒီလိုဘာကြောင့်ဖြစ်တယ်လဲလို့မမေ့တာလားမေ့တာလားအေးဒါမြင်စိုးစုံးမရတာလွယ်လို့လားခက်လို့လားဘာယဟန်နေတယ်ဒုပ္ပဇယဟန်ပြောဘာယဟန်နေတယ်အေးအကူလို့တဲ့ယန္တာကြီးကလည်းဆုံးမလို့ရသလားတိုက်သူတစ်ပါးရဲ့ဇကားကိုနာခံတတ်တဲ့ပုဂ္ဂိုလ်လားမနာခံတတ်တဲ့ပုဂ္ဂိုလ်လားအေးသဘောပေါက်ရဲ့လား
sing or shiela, idaja, edo, piancing, gurumia dia, but they need to go to la mini si mabe, kabila yan ipsi jangu, mami mala, me mala. I don't think I don't mean it, I don't, di kabila yan yu, napia, me made it, I don't not how, mabiola. เตบิโรพะยาศิงกุรอมยาจีอ่ะเฉตตะกะบีลาเตไอ้တော့มิ้นเบยกะลาเกดาเลเตมะเมยูล่ะอ๋อบุญโนจีโรมโนเมซอพะยาตะบี้တော့อวีสิงเยยกะลาเกดาวะพะยาเตเปยะลาเกดาอวีสิงเยยกะมะลาเกดาลาลาเกดาอ๋อตะบี้တော့พะยาเตกะตวะเมซอพะยาเล่แท้มาตะบี้တော့มะมั่นกันนากูเปียวแกมิโลตะบี้တော့หาอวีสิงเยยกูยောက်ไปบาเตเต Ari wizing yang ada lalu, aku di kabilang ngaji buah aku di biro ya barayalu, mabiora na biora. Oh di lo, piaga kabilang lule kola yo ngaji ya, mija. Ngaji apa? Mija re, ha, koroma Buddha ngajang di kau mi subiro ma, dijaro ma du barai lo. Siapa re? Dijaro ma mija re. Hade mula, yang buah orang aro siapa la? Kebia. นอนๆลุเตะปุ๊กก็တော့ปรินิพพานปิ๊กลุนิพพานวินทัวมาบีเด้ตู่ด่าแล้วไม่ติดหูล่ะติเด้แกดิโลซุโลชิงกะบีล่ะเด้เมี้ยเมโดเนี่ยเมี้ยหนะมะรอบาโยอะคู่เบยมาเลยเด้พะยะมาเมี้ยหูล่ะบะดูติอ๋อเมี้ยไปดาโอ้ปะตินิดิโกตะละเมี้ยเนี่ยตะงาเตรีติอ๋อลุเมี้ยนี่ดาบาริติอ๋อลุโลปะตินิดิโกตะละเมี้ยเนี่ยตะงาเตรีติอ๋อมะเมี้ยดาล่ะเมี้ยดาล่ะ มีนี่แหละเดชิงาจ้ะรอบุญโนจีรมตอมเนี่ยสอพะยาเด้ไอ้တော့ตะบี้รอเยเมรอเนี่ยตะบี้รอเยหนะมรอว่าแหละตะบี้รอลุ้ดใต้ลุ้ดใต้เปียวใต้เปียวใต้อเมญมะเป็ดข้องใหญ่ไงลูกพะยาเนี่ยตูรู้แล้วเว้ยตะบี้รอเนี่ยอวีสิงเงยมาบาพะยาพี่ยอตะกะมายี่ดิเนี่ยตะกะตั้วข้องมาใหญ่เนี่ยเนาะตะกะยี่ดิเค้าเนี่ยดิข้องใหญ่มุล่ะเอ้ข้องใหญ่ยินเนาะ ตั้วเลยย่อเก๋เนี่ยจีเนาะไอ้တော့ไอ้တော့กบิละเยเมโรเนี่ยหนะมะတော့ဟာตูหลุดတိုင်းหลุดတိုင်းบาตั้วหลุดไล่ตาข้องใหญ่ไล่ตาตาโกตั้งเงินโกทောက်ขันเนี่ยตาจีโกတော့อีลั้นมันโกตั้วနေတယ်ปู่โกจะတော့ไม่ทောက်ขันบูเด้ဟုတ်တယ်မဟုတ်လားไอ้တော့ตาจีปู่ก็ดูก็ตะชาละ ได้ยันน่ะဖြစ်ပါလင်းเนี่ยဒီยันน่ะကျတော့သူကမထောက်ခံဘူးတဲ့ဟုတ်တယ်မဟုတ်လားအဲ့ဒီတော့မုသာဝါဒလိန်လေပြီးတော့ပြောဆိုနေတယ်မဟုတ်မှန်မှန်လိန်လေပြီးတော့ပြောနေတယ်သားငယ်ကျတော့ဘာတယ်လို့ကြည့်နော်အမေလုတ်တယ်လို့နော်သားကဘယ်နှစ်ယောက်တို့သားနှစ်ယောက်ကြာမှာအဲ့တော့ဒါဒီအမေဟာဝိသရဏဉာဏ်ရှိလို့လားမရှိလို့လားမရှိလို့သဘောပေါက်ရဲ့လားဒီနှမကလည်းအကိုနှစ်ယောက်ရဲ့ဈာမှာ วิสรณัญญ์ท้าดัดลุละมะท้าดัดลุละมัดดันเนาะโดดิกะธรรมะนี่ก็บาท้าดัดอองจูซ่ายามวิสรณัญญ์เปาะบาเรดุปะมาลุเปาะยิสีเซ็ดดัดเดญญ์เปาะบาเรดุโอ้ดีตาจีเปาะดากะมั่นดะล่ะตางเงเปาะดากะมั่นดะล่ะมาดะล่ะบาลุอะมาวิบันยะเมซั้นเซยะเมสีเซยะเมตะบ้อเปาะเยล่ะไอ้တော့กูต้านตะบี้เปิ่มเมลุ ตุ๊กสิทธิ์กูตีบ่มาล่ะไม่ตีไหนมุตบ้อบ่ยล่ะชิงก็ชิงยล่ะไอ้เหรอโกสิทธิ์โกตาลิยตีเด้โกสิทธิ์ก็บ่าเด้อตะบ้าต้องปกกูเยสิทธิ์กูตีบ่มาล่ะเจรเมนโดดกาอีเดียเค้าเมียรุเยดกมายีเยสิทธิ์กูตีมะล่ะดกมายีเยแลโกดกายีเยสิทธิ์กูอกုံตีมะล่ะไม่ตีบ่อ๋อมาเมสิทธิ์งาตีบ่าเด้เมสิทธิ์งาตีบ่าเด้เนี่ยทุกกายีดิเปล่าจ๋าล่ะหอดบ่ล่ะดกมายีนี่แลดกาดิลิจะอมลิต้อสิทธิ์จม้าตีบ่าเด้โลไม
တကယ်တမ်းကြတော့မသိဘူးလေဟုတ်တယ်မို့လားအခုမသိလို့ဗောအဲ့တော့ကပိလရဲ့မေတော်ကြီးလေအဲ့တော့သားငယ်ရဲ့စိတ်ဓာတ်ကိုလည်း तू မသိဘူးသားကြီးရဲ့စိတ်ဓာတ်ကိုလည်း तू မသိဘူးဟုတ်တယ်မို့လားအဲ့တော့သားကြီးကကောင်းရံမွန်ရံသွားနေတယ်ကောင်းတဲ့လမ်းကိုရှောက်နေတယ်အဲ့တော့သားငယ်ကမကောင်းတဲ့လမ်းကိုရှောက်နေတယ်လို့ तू သိသလားမသိတော့တိုင်းရင်မေတော်နဲ့အဲ့တော့မေတော်ဟာသားကြီးနဲ့သားငယ်ဘုသူ့ပို့ချစ်လို့ဟုတ်ပြီနော်အဲ့တော့နှမလုတဲ့ပုဂ္ဂိုလ်ကလည်းအကိုကြီးနဲ့အကိုလေးဘုသူ့ပို့ချစ်လို့အဲဟုတ်တယ်မို့လားအချစ်ဆိုတာဘာတော့
Nida, Aumuli, a chisuravalu, Nidavia, Bego Nidali, a Bego Nida, a Bayo Nida, a chisura, Nida, a chisuravale, get the Wobayala, get a medoga, Badugo Bochelada, get Dangago Bochelade Kajaro, I don't Danga, Mangane the Vola, Mangane the Vola. Mamangana will be your Mamangana will lonely lady Chingajaro. Tangi will do a chimney to a jaw. Chita Yaudala, Nia Yaudala. Bobby. The Bobayala. I don't know. Mayego, Mayora la Yawala. Hey, Mayera let the Jane de la. Gino, Odomola. Mayega, Debian, Trisan, Trisana, Dwavian, Maye. Mayena Trisan, Abian Lame. Dilemma about two Mamziro. Chirida, the Bobayala, the Edio, Loga Majile de Jingajaro, Era Baja Pieta, Loba, Doda, Moha, Pio Barero, Loba, Doda, Moha, Majida, La Girala, Eri Majili, Edo, Duma, Loba, and Majula, and Loba, Lobuban, and Loba, Ocho Deca, Odamala, Kamawa Bizia, Sadi, Odamala, Eri Loba, John de Chala, Pidala. Oh, did that one, Mayawala Yawamala. Okay, I don't know. Moha John, the champion, that is Trisan Piedala. Trisan Mom, Mayawala. Roda John Bayodale? Maye, Mayawala Yawala. Hey, Loba Doda Mohazre, a John Dia Doma di, County Diala, Magone Diala. Hadi John Dia Doma go, Balu Amaro, Payame, Payame, Madayawala. Hey, Eddie John Dia Doma, Bayalara. Kanaga, you Bayalara. Then, Greek and Naga, Malara la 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 la. Then, Durga Iria, Mimi Kanaga, Loba lale, Loba Guda, Dola lale, Moha lale. Then, Tazuro, the Chala Kana Mashua Mala. Bea Lararo, within a Kanda. Bea Lararo? Then, you within a Kanda, Mere Diala, Mere Diala. Within a Nisa, Duga Nada, within a Dialia, Nisa, Mere Diala. Mamia, if you be here, to be a Gabadisa, Nina Yanga, or Di Duaraga. Tumutia dido bamiri nyimaro. Doga miri manyinala nyinala. Doga miri nyin domezino, dodega yiriga. Oh yala. Ido di loba doda moa in noga. Nyan lane lady chinga jara mimiruga. Abe miri madainala dainala. Kabila garo. Abe miri manyina imbure. Nyina diela. Singo siela. Kain chinglesi vi. Darukoja.